အလုံးမင်္ဂလာပါဒီဗီဒီယိုမှာတော့ရန်ကုန်နဲ့ဆိုင်တဲ့တခြားပုံစံတွေတော့ group တွေ့ကြအောင် 80% ကို 20% နဲ့ဆိုင်အဖြေဘယ်လောက်ရလဲ A 0.4% B 4% C 40% D 400% ဒီပုံစံတွေအတူတူဆက်လာကြအောင်ရန်ကုန်က percentage နဲ့ဆိုင်ပုံစံတွေတွေ့တဲ့အခါမှာဆိုရင် percentage ကို decimal form ပြောင်းပြီးတော့တွေ့ရပါတယ် percentage ကို decimal form ပြောင်းခြင်းနဲ့ဆိုရင်တော့100နဲ့ဆိုင်ရတယ်ဒါကြိလို့ decimal form ကနေ percentage ကိုပြန်ပြောင်းခြင်းနဲ့ဆိုရင်တော့100နဲ့ပြန်ပြီးတော့မြောင်းရတယ်။ 80% ကို decimal form တရမပုံနဲ့ပြောင်းခြင်းနဲ့ဆိုရင်တော့80ကို100နဲ့ဆိုင်ရင် 0.8 ရတယ်။ 20% ကို100နဲ့ဆိုင်ရင် decimal form ဖြစ်တဲ့ 0.3 ရတယ်။ 0.8 ကို 0.3 နဲ့စာလိုက်တဲ့အခါမှာဆိုရင်တော့ decimal တနည်းအားဖြင့်ရွှေ့ပြီးတော့စာရင်ရတယ်။ 8 ကို2နဲ့စာရတဲ့အတူတူပဲအဖြေက4ရတယ်။ဒါပေမဲ့အဖြေကိုရန်ကုန်နဲ့ပြရမှာဖြစ်တဲ့အတွက်ကြောင့်မလို့4ကို percentage ပြောင်းမယ်ဆိုရင်100နဲ့ပြန်ပြီးပြောင်းလိုက်တဲ့အခါ 400% ရတယ်။ဒါကြောင့် 80% ကို 20% နဲ့စာရတဲ့အဖြေက 400% ဖြစ်ပါတယ်။